ดอลลาร์เนี่ยจะมาเนี่ยบิลเลียนแต้มโอชีเดสเลนเนอร์ดีกว่าไต้หวันกูยังชาบุซีเซนิมูกูเชื่อชื่นพัฒนาโมเตียวในงานเบก้าเมริกันกูสุรานาโกยันนี่มาตั้งสูตรทวารีถ้าเซซุนเนี่ยมีอาสวัสดีไต้หวันกูประมาณจงเจนแต้มโอจีเมริกันเลนเนอร์ยังชาบุพิลามาพิบีกงเอ๋ยปรีประกาศจังเตมานี่เซเมริกันเดียวเสียงยิ่งกูทัศน์ตัวสินายเนี่ยกิสาเล่พิบารีไต้หวันกูเลนเนอร์ยังไม่กิสากูเตียวนี่เนี่ยจะรีบแก้กันกูจังกูแต่ในแมนแลนจังนี่มาดิเซ่
ပြည်တွင်းရေးကိုကန်းကုန်ဝင်ရောက်ဆွဲဖက်နေတာဖြစ်ကြောင်းဒါကြောင့်တရုတ်အမေရိကန်ဆက်ဆံရေးနဲ့ထိုင်ဝမ်ရေးလက်ကြားတည်ငြိမ်အေဂျင်စီကိုထိခိုက်မလောက်အောင်လက်နက်ရောင်းမဲ့အစီအစဉ်ကိုချက်ချင်းဖျက်သိမ်းပေးဖို့နဲ့ထိုင်ဝမ်နဲ့စည်းရေးပတ်သက်မှုတွေကိုရပ်တန့်ဖို့အမေရိကန်ကိုတောင်းဆိုပါကြောင်းတရုတ်နိုင်ငံသားဤဝန်ကြီးဌာနရဲ့ပြောခွင့်ရပုဂ္ဂိုလ်ကန်းချွမ်ကပ
င်ခွင်းတုံးလက်နက်250နဲ့ဆက်ဆက်စစ်လက်နက်ပစ္စည်းတွေပါဝင်တယ်လို့သိရပါတယ်။လက်နက်ရောင်းချလိုက်လို့ဒေသတွင်းစီးရေးဟန်ချက်ကိုအပြောင်းလဲဖြစ်စေမှာမဟုတ်ဘူးလို့လည်း၎င်းအေဂျင်စီကပြောပါတယ်။လက်နက်ရောင်းချမဲ့အစီအစဉ်ကိုကွန်ကရစ်ကိုအသိပေးထားပြီးဖြစ်ပြီးအမေရိကန်မတ်တွေအနေနဲ့အဲ့ဒါကိုရက်30အတွင်းကန့်ကွက်နိုင်တာဖြစ်ပါတယ်။